ရှုနာမဖေအားလုံးကိုပြန်လည်လှုပ်ဆက်ပါတယ်ဒီနေ့ဘုရားရှင်ကျေးဇူးတော်ကြောင်းတပတ်ပြီးတပတ်ဘုရားရှင်ကပူဆောင်ပေးတယ်ကျွန်တော်တို့ဘုရားကြောင်းမှာလို့စုယုံလို့မရတော့များလဲကျွန်တော်တို့ဘုရားတကယ်နှုတ်ကပတ်တော်ဘုရားနေအွန်လိုင်းအနေနဲ့ငါပူရန်ကျွန်တော်ပြန်စင်တာပါတယ်အနေကနေပေါင်းတော့သူများအားလုံးကိုသခင်ယေရှုဘုရားနာမတော်အပြင်လက်ဆွဲလို့ဆက်ပြီးကောင်းချီးပေးပါရယ်။ကိုယ့်ရဲ့ဆံအတောင်းသားမှုအပေါ်မှာအရောက်တိုင်းကိုဘုရားရှင်ထုတ်ကောင်းချီးချပေးပါစေ။ဒီနေ့ကျွန်တော်အနေနဲ့ရွေးချယ်ထားတဲ့ဂျမ်းပိုင်ရှမသက်ခရစ်ဝါအခန်းကြီး၄အငယ်၄ကိုဖတ်လို့ပါလေ။ရှမသက်ခရစ်ဝါအခန်းကြီး၄အငယ်၄ယေရှုကလည်းလူသည်မောက်အားဖြင့်သာအသက်ကိုဝေးရသည်မဟုတ်ဖျားသခင်မိန်တော်မူသမျက်အားဖြင့်အသက်ကိုဝေးရမည်ဟုကြံစားလာသည်ဟုပြန်ပြောတော်မူ၏ဖတ်သွားတဲ့နှုတ်ကပတ်တော်အဖြစ်အရောက်ရှိတဲ့တော်ဘုရားရှင်ထုတ်ကောင်းကြီးချပေးပါစေခေါင်းစဉ်အနေနဲ့ကျွန်တော်ရွေးချယ်ထားတဲ့ခေါင်းစဉ်ကပါလဲဆိုတော့ How and whyShould I read the Bible? တမန်ကျမ်းစာကိုဘာကြောင့်ဖတ်ရမလဲ။ဘယ်လိုဖတ်ရမလဲဆိုတော့ခေါင်းစဉ်လေးနဲ့ကျွန်တော်ယူနာပြောလို့ရှင်းပြပါမယ်။တမန်ကျမ်းစာဟာကျွန်တော်တို့ခရစ်ယာန်များအတွက်အသက်တွေးကြောဖြစ်ပါလေဆိုတာအာလုံးသိပြီးသားဖြစ်တော်များနဲ့ထပ်လောင်းပြီးမှပြောပြခြင်းဖြစ်တယ်။ခရစ်ယာန်ဖြစ်ရဲ့သားနဲ့ကျွန်တော်တို့ကျမ်းစာဖတ်ခဲ့မှုဆိုရင်ဖြစ်နိုင်ပါမလား။ကျမ်းစာဘာဖြစ်လို့ဖတ်ရမလဲဖတ်မယ်ဆိုရင်လည်းဘယ်လိုဖတ်ရမလဲဆိုတော့ခေါင်းစဉ်တန်လျာအပြင်ကျွန်တော်အနည်းငယ်ဝင်ငါခေါ်အာပီသွားဖို့ဖြစ်ပါတယ်စီဥ်ဆိုကျွန်တော်တို့စဉ်းစားရမှာကပါလဲဆိုတော့ကပါပေါ်ကျမ်းစာအုပ်ကျမ်းစာဆိုတာကကပါပေါ်မှာအသက်အကြီးဆုံးအုံဆုံးကျမ်းစာအုပ်တော်အနေနဲ့လည်းကျွန်တော်တို့မှတ်တမ်းတင်ထားတာဖြစ်ပါတယ်ပြီးလို့ရှိရင်ခက်အဆက်ဆက်မှာအယောင်ရအကောင်းဆုံးเนาะအယောင်ထက်ဆုံးစာအုပ်ဆိုရင်လည်းကျမ်းစာပဲဖြစ်ပါတယ်လူမျိုးဘာသာမြောက်များစွာစကားနဲ့ဘာသာပြန်ချင်းခံတဲ့စာအုပ်ရွေးမယ်ဆိုရင်လည်းဒီကျမ်းစာအုပ်ပဲဖြစ်ပါတယ်ဒါမဲ့ထူးခြားတာတစ်ခုကဘာလဲဆိုတော့ရန်သူအများဆုံးစာအုပ်ကိုရှာမယ်ဆိုရင်ဒီကျမ်းစာအုပ်ပဲဖြစ်ပါလေ။ခက်ဆက်ဆက်ကနေဘုရင်များကတိုက်ဖြတ်ဖို့ကြိုးစားတယ်။အမျိုးမျိုးလို့ကြံတော့များလဲဒီနေ့အထိကျွန်တော်တို့လက်ထက်အထိရောက်ရှိလာတဲ့ကျမ်းစာဒီတမန်ကျမ်းစာပဲရှိပါတယ်။ရှင်းမှာဖြစ်ပါလေ။ဒါဒီအလုံးကိုခြုံသိမှရှင်းစားတဲ့အခါမှာဘာဖြစ်လို့ဘုရားတခင်အဲ့လောက်အထိနှုတ်ကပတ်တော်တမန်တော်ကျမ်းစာကိုကာကွယ်ပေးနေတယ်။ဆိုတဲ့အရာလေးတွေကိုလည်းကျွန်တော်တို့ထပ်ဆက်ပြီးမှစဉ်းစားတတ်ဖို့လည်းလိုအပ်ပါလေလို့ကျွန်တော်အနေနဲ့ပြောပြလို့ချင်းဖြစ်ပါတယ်။ကျမ်းစာနဲ့ပတ်သက်ပြီးမှပြောရမယ်ဆိုရင်အများကြီးရှိမှာပါ။ဒါပေမဲ့ကျွန်တော်အသက်တာနဲ့အနည်းငယ်သက်သေခံမယ်ဆိုရင်2016ခုနှစ်မှာတဲ့ဒီကျမ်းစာဓမ္မဟောင်းဓမ္မတိချုပ်ထားတဲ့ကျမ်းအုပ်အုပ်50ခုမြန်မာဘီယာနီမလေးရှားကျွန်တော်ပို့နိုင်တဲ့အခွင့်အရေးဘုရားရှင်ကပေးခဲ့တယ်အဲ့ဒါကနောက်ပိုင်းမှာကျွန်တော်ပြန်စဉ်းစားကြည့်တဲ့အခါမှာကိုယ့်ကိုယ်ကိုနားမလည်နိုင်တော့ဘုရားသခင်ရဲ့အတူပါရှိခြင်းကိုကျွန်တော်အထူးခံစားခဲ့တာမန္တလေးကနေစပြီးမှအုပ်50ကိုကျွန်တော်တည်သွားတယ်ရန်ကုန်အထိတန်ဇာကတပြားမှပြေးစရာမလိုကျွန်တော်ဘာဖြစ်လို့မလေးရှားအထိပို့ဖို့ရန်စိတ်နိုးဆော်မှုခံစားရတယ်ဆိုတော့မလေးမှာရှိနေတဲ့အသင်းတော်တပါးကကျန်းစာအာရခြင်းတယ်ဆိုပြီးမှမလေးရှားလာမဲ့အရာတပါးကိုမှာထားလိုက်တယ်မာရက်ကာမှာသူက10အုပ်ပြင်ဆင်ထားတယ်။လေရင်ကွင်းရောက်တဲ့အခါမှာပေါင်ပူတယ်ဆိုပြီးမှပေါင်ပူခမပေးနိုင်တော့
ไอ้จันทร์สาอุเวยังคงมาเว้ยยันทาไปได้แหละดาดิอารมณ์ตัวนี้แหละค่ะไอ้เราที่สาอุจันทร์สาอุก็ยาจริงแหละจนอมิวเทมาชื่อเลยสรุปว่าจนสึกแท้มาไอ้ตะเด็งจาดิ สิงคโปร์จนอยังวนเนี่ยจ้างสาวก็อุ๊50ဖြစ်တယ်เซอุ๊เตตั้วแม่หลูก็ปองปูคตองจิงคันยาเลยจนสุตองไปมาเตตั้วได้อาการมาปองปูคตะเปียมาไปเสียหมดเลยเนี่ยใจได้ด้วยจนสิงคโปร์ยောက်ชื่อล่ะจ้ะยောက်ชื่อล่ะในแก่ป่ะ လေဘွန်းမှာကျွန်တော်တို့ဟွာစစ်စည်းတဲ့เนาะစကန်ရိုက်တဲ့စက်ကလည်းမစွဲနိုင်ဘူးတအားကြီးတော့နဲ့တော်တော်မစွဲနိုင်ဘူးတောင်ကြတယ်အဲ့လောက်လေးလံတဲ့ပစ္စည်းပါလဲဆိုတော့အောက်ပြီးမှကြည့်ကြတယ်သူတို့ရဲ့ခေါင်းဆောင်အထက်လူကြည့်ဦးလဲသွားပြတယ်ပြပါစလုံးလိုက်ပါပါဆိုအဲ့လူနဲ့ပဲကျွန်တော်စင်ကာပူအောက် 50จนวันเนี่ยอาคารมาเลยคู่หลูเว้ยเสร็จกันนี่สิทธิ์ได้อาคารมาตะอา4ได้ตัวจําเสร็จก็เลยไม่สวยเลยมะลีเยดีก็เลยเผ่าขึ้นมาจี้เลยอมุมุมีเลยดาใบแม้ตะเปียมาเลยไม่ตองบูบามาอสิสิเลยไม่ရှိบูนอกซ้อเนาะปองปูขะดีบาดีเลยไม่ရှိเบ้เน มาเลเซียกัวลาลัมเปอร์မြို့မှာရှိတဲ့ကဲအာမှာရှိတဲ့ခါနာဇုံဒီခရစ်စတန်အသင်းတော်ဒီကျွန်တော်အောက်50ခုနိုင်ဖန်ဖျားရှင်ပါပြီးခဲ့တယ်အဲဒီတော့ကအသင်းတော်လူကြီးချမ်ပီယံဂျီကဆရာဟောင်ကဖြစ်တယ်ဆရာဟောင်ကကိုရန်ကအသင်းတော်အနေနဲ့တခါလဲတွတ်ထားပြီးမှယူထားပြီးမှကြာတဲ့နေ့မှာကျွန်တော် အောက်50ဘုရားရှင်ကကျမ်းကျမ်းမှန်မှန်နဲ့နမိတ်လက္ခဏာနဲ့တပြားမှမကုန်ဘဲနဲ့အစစ်စေးလဲမခံနိုင်တဲ့ကျွန်တော်ဥဆောင်နေခဲ့ပြောချင်တာကဖယားသခင်ကကျမ်းစာအုပ်နဲ့ပတ်သက်လာလို့ရှိတယ်အထူးအွယ်ကလည်းလို့ကျွန်တော်ပြောပြချင်တာဖြစ်တယ်ဒါကြောင့်ကျမ်းစာအုပ်ဟာကျွန်တော်တို့ခရစ်ယာန်များအားလုံးအတွက်တွေ့ကြဖြစ်တယ်လို့ကျွန်တော်ပြောရတာဖြစ်ပါတယ် ဒါပေမဲ့ကျန်းစာကိုဖတ်ရမယ်လို့အကျဉ်းချင်းဆရာသမားတွေကတုံသင်ဝင်ကားခဲ့တယ်ဒါပေမဲ့တိတ်မဖတ်ဖြစ်ကြဘူးဖတ်မယ်ဆိုရင်လည်းကျွန်တော်တို့အိတ်စီလောက်နေပဲဖတ်ကြတယ်เนาะညမှာကောင်းလို့ဆိုတာမအိတ်နိုင်တဲ့အခါမှာကျန်းစာကောက်ကင်ပြီးမှတမျက်နာမသေးသေးဘူးကျွန်တော်တို့တခါလဲအိတ်ပြော်လိုက်တာဖြစ်တယ်ဆိုတော့အိတ်စီးအနေနဲ့ ဖတ်တဲ့လူတစ်တော့ပါရွေးခေါင်းပါလေလို့ပဲကျွန်တော်ပြောချင်တယ်ကျွန်တော်လည်းဘောလကင်ဖြစ်ခါစတော့ကဆိုရင်ဂျက်စာကိုအဲ့လောက်အထိကျွန်တော်လည်းစာနှစ်တောင်းတာဒီမှာဖတ်လည်းမရှိပါဘူးစာလံစရာကြီးကတော့ဆွဲချက်မကများစွာတော့ဆွဲစဉ်ချက်တာရွေးအဖိုးထိုက်တယ်ပြားလည်းဖုတ်ချက်တောင်းချူသေးလို့တွတ်နေဝန်ခံပြီးမှပြောတော့လေကျွန်တော်အနေနဲ့ ပြာရီကဲတော့ပြာလည်းပူချက်တာရွေးချုံမိန်တဲ့အရာလာကျွန်တော်တိတ်မခံစားခဲ့ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တိတ်မမြင်စားဘူးဒါမှကျွန်တော်ဘောနဂင်ဖြစ်တဲ့အခါမှာတင်တန်းတစ်ခုကိုကျွန်တော်တက်တယ်ပြီးလို့ရှိရင်ဘုရားကြောင့်ဘုန်းဆက်လေးပါလေအဲ့မှာပါဝင်တဲ့အခါမှာဒါကျန်းစာတစ်ပိုက်ဒါဒါဒါဖတ်ပြပါလို့ပြောတဲ့အခါမှာကျွန်တော်က ဓမ္မတိမှာရှိတယ်လားဓမ္မဟောမှာရှိတယ်လဲမသိပဲနဲ့ကျွန်တော်ကမာတိကလည်းစပြီးမှလိုက်ရှာရတယ်ပြီးတဲ့အခါမှာကျင်းစာလဲကောင်းကောင်းတက်တယ်ကျမ်းစာလဲကောင်းကောင်းရေးရေးလဲလဲမဖတ်တတ်တဲ့အခါမှာကျွန်တော်ကိုကိုကိုအားမလို့အားမရဖြစ်တဲ့အတွက်ကြောင့်ဘာပဲဖြစ်ဖြစ်ဓမ္မတိကျမ်းတအုပ်ကျွန်တော်မှရှိတယ်အဲ့ဒါကိုအပြီးဖတ်လိုက်မယ်ဆိုပြီးမှအဆုံးဖြတ်ချက်ချပြီးမှမာတဲမှာကိုလူကာ
ဖတ်တာလည်းတပင်နဲ့ဖတ်ရင်ဖတ်ရင်နဲ့ကျွန်တော်ကျမ်းစာအုပ်ကိုလက်ထဲကနေတိတ်ပြန်မချချင်တော့အောင်ဆွဲလမ်းသွားတာဖြစ်တယ်။တခါတလေတောင်းလို့သွားပြီးမှအာသင်စုပင်အောက်မှာထိုင်ပြီးမှကျွန်တော်ကျမ်းစာကိုဖတ်တယ်။နေဝင်သွားမှတော့မသိပဲနဲ့ကျွန်တော်တဏီကုံကျမ်းစာဖတ်ပြီးမှပျော်မွေ့ခဲ့ပါဒါဒီအလုံးကိုကျွန်တော်ပြင်ဆင်စားတဲ့အခါမှာကျန်းစာအုပ်ဖတ်တဲ့အခါမှာအချားစာအုပ်နဲ့မတူဘဲနဲ့ဖတ်ရင်ဖတ်ရင်နဲ့ကျန်းဒီကျန်းစကားလုံးတွေကလည်းတယောက်ယောက်ကကျွန်တော်ကိုစကားပြောတယ်လို့ကျွန်တော်ခံစားတယ်။အဲ့ဒီစကားပြောတယ်လို့ခံစားတဲ့ကျန်းပိုက်တိုင်းမှာကျွန်တော်ပြန်ပြန်သိမှတုံးပြန်ရတယ်။ဥပမာအပြစ်ကြောင့်ကျွန်တော်ကိုတော့ကျွန်တော်မားပါပဲတခါလေနဲ့ကျွန်တော်ထိုင်ရင်းနဲ့အဖြစ်ဝင်ချတောင်းပါနဲ့။အချင်းမစရာရှိရင်တခါတည်းနဲ့ဖတ်ရင်းနဲ့ခဏတဖြုတ်နားပြီးမှကျေစုတော့ချင်းမနဲ့စုတော်ရတဲ့အချက်ဝင်လာတဲ့အခါမှာတကယ်ပဲအဲ့လိုနဲ့တပိုက်ပြတပိုက်သုံးပြင်ရမယ်။တစ်ခုခုအမဲရန်သုံးပြင်ရတဲ့ကြားတစ်ခုဖြစ်တော့အဲ့ဒီနောက်ပိုင်းကနေစပြီးမှအီကျန်းစာကိုကျွန်တော်တအားဖတ်ကြတဲ့စာနာကပြင်ပြလာတာဖြစ်တယ်။ဒါပေမဲ့ကျွန်တော်ကျမ်းစာဓမ္မတိကျမ်းတစ်ခုပဲရှိတယ်လို့ကျွန်တော်စုတောင်းတဲ့အခါမှာတကယ်ကျွန်တော်ကြိုက်တယ်ဓမ္မဟောင်းနဲ့ဓမ္မတိပေါင်းချုပ်ထားတဲ့ကျမ်းစာအုပ်ဘုရားရှင်ကအမှုတော်ဆောင်ဆရာတော်ဘာဆင်ရတဲ့စင်ကျွန်တော်လက်ဆောင်ရခဲ့ပါတယ်။ဟုတ်ပြီဘာဖြစ်လို့အဲ့လိုတိကျွန်တော်တို့ကျမ်းစာကိုအလေးထားပြီးမှဒီနေ့ကျွန်တော်ဝင်ကခြင်းတယ်ဆိုခုနကကျွန်တော်တို့ဖတ်တဲ့ကျမ်းပိုင်ကိုကြည့်တဲ့အခါမှာသခင်ယေရှုကလူသည်မုတ်အားဖြင့်သာအသက်ရှင်လို့မဟုတ်မုတ်ကအရေးကြီးပါလေအစာဖြစ်တဲ့ကျွန်တော်ကိုခန္ဓာကျမ်းမှချင်ရရှိနိုင်ဖို့အတွက်အစာဟာရထမင်းဟင်းလျာကိုလိုအပ်တယ်အရေးကြီးတယ်ဒါပေမဲ့သခင်ယေရှုကမထပ်ပြောတယ်လဲဆိုတော့လူဒီကဒီထမင်းဟင်းအားဖြင့်အစာအတောက်လေးနဲ့လူဒီကအသက်ကိုရှံနိုင်တာမဟုတ်ပဲနဲ့ဖယားသခင်ကနေလာတဲ့နှုတ်ကပတ်တော်အားဖြင့်အသက်ရှင်ရတယ်အဲ့ဒါကကျွန်တော်တို့ဝိညာဉ်ရဲ့အစာကိုပြောပြတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကျမ်းစာမှာကျွန်တော်တို့ခရိယာများရဲ့အသက်သွေးကြောဝိညာဉ်ခွန်အားအဲ့ဒီထဲမှာပဲရှိတဲ့သူကြောင့်ကျွန်တော်တို့ကျမ်းစာဖတ်ဖို့လိုအပ်ပါတယ်ဆိုပြီးမှထပ်လာလို့ပြောပြခြင်းခုနကကျွန်တော်ပြောသလိုကျမ်းစာကိုဖတ်တဲ့အခါမှာအသက်ဝင်လာပြီးမှဒီကျမ်းစကားကကျွန်တော်တို့ကိုပြန်ပြန်ပြီးမှစကားပြောသလိုကျွန်တော်တို့ခံစားရတယ်။ဒါဒီအားလုံးကိုပြန်ကြည့်တဲ့အခါမှာဒီနှုတ်ကပတ်တော်ထဲမှာလူဒီမောင်အဖျင်သာအသက်ကိုမွေးရတယ်မဟုတ်ဘုရားသခင်ဤမိန်တော်မူသည်အားဖြင့်အသက်ကိုမွေးရတယ်။အဲ့ဒီမိန်တော်မူချက်ဆိုတဲ့အရာမိန်တော်မူသောမိတ်တော်မူသည်ဆိုတဲ့စကားလုံးမှာပစ္စုပန်ကာလကိုဖုတ်သုံးတဲ့စာ present tense နဲ့ရေးထားတာကျွန်တော်တို့သိရှိရပါတယ် It is written man does not live bread alone on every word that comes from the mouth of God comes came from ပြောပဲနဲ့ comes လို့ရေးထားတာဆိုလိုတာကကျမ်းစာကဖယားသခင်ပြောခဲ့ဘူးတဲ့အစကားဖြစ်တယ်ဆိုပြီးသတ်မှတ်ခြင်းဖြစ်မဟုတ်ပဲနဲ့ဒီရခုလက်စအချိန်မှာလဲဒီနှုတ်ကပတ်တော်အပြင်ဖယားရှင်ကသူ့ရဲ့လူများအပေါ်မှာစကားပြောနေစေဖြစ်တယ်စာရည်ဒီရက်နာခြင်းမရှိပဲနဲ့ဆက်လက်ရှင်းစင်းလာလို့ဒီနှုတ်ကပတ်တော်အပြင်ဖယားသခင်ကဒီနေ့အထိဆက်လက်စကားပြောနေတယ်ဆိုတာကျွန်တော်တို့ဒီအရာအပြည့်ကျွန်တော်သိရှိရတယ်။ဘာဖြစ်လို့ဘုရားရှင်ကအဲ့လိုအထိဖြစ်နေတယ်လဲဆိုတော့ရှင်ပေါလုကတိမောသဲအခန်းကြီး3အငယ်16 19ကိုကြည့်တဲ့အခါမှာကျမ်းစာရှိသမျှဒီဘုရားသခင်မုတ်တွန်းတော်မူအပြည့်ဖြစ်ရဲ့တဲ့။ဒီနှုတ်ကပတ်တော်ကျမ်းစာရှိသမျှအားလုံးကတဲ့ဘုရားသခင်မုတ်တော်မုတ်တွင်ချင်းကနေနှုတ်တော်ထွက်စကားဖြစ်တယ်ဒီကျမ်းစာကလူရဲ့လူပါတာနဲ့ရေးထားတဲ့
สลงผิดเลยสุราตยามาตยาลูตาเยสกาผิดเลยดาใบเนี่ยตยามาตยาพยาธิเกณฑ์นกดอกแท้หมกตุนชิงกันเลยนกกระปัดดอกผิดเลยตะเคียนชิวหาตยามาตยาพยาธิเกณฑ์มาตยามาตยาลูตาผิดตะเกณฑ์ดีตมะจ้างสาอุดีเลยตยามาตยาลูบาตาสกาเนี่ยยีฆ่าดาผิดตะลู ตยามาตยาพยาธิเกณฑ์เนี่ยนกดอกเทศกาผิดเลยดาจอมทีนี้อ่ะที่อัตตวินาผิดเลยจนเราพัดแต่อาคามาลุเนี่ยอัตตตาก็จองเลยสิเนี่ยนกกระปัดดอกผิดไปเลยดาจอมตมะจ้างสาหาจนเราคริยาเนี่ยด้วยอัตตวีจอผิดเลยดาจอมจ้างสาก็พัดยามผิดเลยจ้างสาก็ วิญญาณอสาผิดแต่ตัวเจ้าจนเราโลกกุขันธ์ดาที่ญาติกุขันธ์ดาด้วยอสาสายะเลยจนเราวิญญาณอัตตตาด้วยนกปัดดอกตมะจ้างสาโกสานิยาผิดพัดเนี่ยผิดมาพัดเข้ามาจนเราอันนี้ไงตะไสสุตองสักกะไปมาพัดยาผิดจนเราทําเมซาได้อาคามาทําเมไว้มาตะฉะละเนี่ยสิไม่ไปมา สุตองจีซูรอชิงมวนตะโลจนเราจ้างสาสะพัดดอกเฮ้สุยจนเราก็กูรอที่นกกระปัดดอกเปปาโมสกาเปียวว่าตะมีกูสกาเปียวว่าจนเราวิญญาณอัตตตายอัตตคุณอาภิเศษว่าสุมีมาจนเราสักกะสุตองพัดยาผิดพัดเนี่ยไม่ใช่เยยงจิตุเนี่ยอัตตสุยดิเนี่ยนิสาไปมาจูซามาเปลี่ยนแล้วสะพัด มีซ้ำมามีซ้ำไปมาจนเราโฉมมาอ๋อปลาละพูดแท้ชูเลยสุดแล้วสารเสียดีก็เปล่าตัวโหจนเราตัวแล้วโฉมไปแล้วนกกระปัดจนเราตัวไม่มีของอาผิดหลังไปแต่มาพักกูดีได้รู้ด้วยแต่ยังมา5 นาทีสุดลงแล้วไปไปเลยเนี่ยโคกู5 นาทีแล้วเฉยอยู่มาพับ จาลาได้อาคามตะพีบีเนี่ยจรเราก็จ้างสาผู้ปูบีปูบีปูบีพัดเนี่ยสึกกาชูมีมันติได้อาคามตาอยู่จรเราพัดเนี่ยมาผิดไปแล้วก็บิดากาตัว introduction นี้เนี่ยจรเราเปล่าๆลงชินได้พอบิตมะจ้างสาก็จรเราตมะจ้างสาอาจารย์ก็มาตั้วไปนะจรเราคริยายุ่งจริงชิงกะบาแล้วสรแล้วไม่ติจามีอย่างเบเนี่ย ขับมาดีมายอมจริงๆเนี่ยชอบนายอะไรยอมจริงๆမျိုးမဟုတ်ခရိယံဘာသာတရားဆိုတာကဖရာသခင်ဖွင့်ပြမှုအပေါ်မှာကောင်းမွန်စွာကျွန်တော်တို့သိရှိမြင်တွေ့ရတယ်ဖရာသခင်ကဖွင့်ပြတယ်အဲ့ဒီဖွင့်ပြတဲ့ကျွန်တော်တို့အပေါ်မှာကျွန်တော်တို့အဲ့ဒီဖွင့်ပြခြင်းရတဲ့အပေါ်မှာကျွန်တော်တို့အခြေခံဒီမှာယုံကြည်ခြင်း ਨੇ ရှောက်လာရတဲ့အတ္တတာဖြစ်ပါတယ်။ဖရာသခင်ကသူ့ကိုယ်သူမဖွင့်ပြဖို့ကိုယ့်ကိုယ်သူ့ကိုယ်သူမပြခဲ့ဘူးဆိုရင်ကျွန်တော်တို့လူသားတယောက်အနေနဲ့နာဝိညာဉ်ဖရာကိုမြင်တွေ့နိုင်နဲ့နေလာလုံးဝမရှိဘူး။ဘယ်လိုပဲကြိုးစားဆိုကြိုးစားဘယ်လိုပဲရှောက်ဖွယ်ရှောက်ဖွယ် พยาเพกะนี่ตุโกตุบ่พั่นหาตีตะเรจนเราพยาผู้เนี่ยไหนมาบ่ออกพยาก็ตุโกตุเป็นโหลพอปะท้าตะเรสุดแล้วสาลันเสกโกมาเลยจนเราตุชื่อได้กองเงินอ่ะจนจําไปแล้วครับเนาะสาลันเสกโก มูกองเงินดีพญาทခင်นี่บ่งอติยีรอกูจาเปียวล้วยมูญัตนะจิตเล็ดต่อเนี่ยลุ่ซ่องดออะยาเล็ดต่อเนี่ยลุ่ดดออะยาผิดดีกูปะตาอีตะนี่กูตะนี่มั่วสู่ล้วยตะญะกูตะญะตุนเต็งอีนอกมั่วชิ้นสกาเปียวชิ้นบ่ชิตูรอกนอกถั่วตูรอกนอกถั่วตันกู
မကြားရတော့လေသူတို့ဤအတန်ဒီမိသပြင်တော့နဲ့ပြတ်နှံ့၍သူတို့ဤစကားဒီမိကြီးစွန့်တိုက်အောင်ရောက်လာပြီဖယားသခင်ကျွန်တော်တို့နားထဲကနေကြားရတဲ့အတန်မကြားရပြီနဲ့သူ့ရဲ့လက်ရာတွေနော်ကောင်းခင်အလပတွေကျဲလီလာဒီနေအားလုံးကိုမြင်တဲ့အခါမှာဒီတပါဝအားလုံးကိုမြင်တဲ့အခါမှာဖယားသခင်ကဖယားသခင်ရှိတယ်ဆိုတာအဲ့ဒီအရာကကျွန်တော်တို့ကအမေရန်ပေါ်ပြတယ်တဲ့ရှင်ပေါလုကလည်းယောမအခန်းကြီး1မှာဒီအကြောင်းကိုထပ်ပြီးမှပေါ်ပြထားတာကျွန်တော်တို့ရှိရတယ်ယောမအခန်းကြီး1အငယ်7ကို26ကျွန်တော်ဖတ်ပါမယ်အဘေကြောင့်နေဟူမူကားတိအပ်သောဖယားသခင်၏အကြောင်းအရာတို့သည်သူတို့တွင်ထင်ရှားလျက်ရှိပြီးဖယားသခင်သည်သူတို့အားပေါ်ပြတော်မူသည်အဘေတို့နေဟူမူကားဖန်ဆင်းတော်မူသောအရာများကိုထောက်ရှုသဖြင့်ထာဝရတကူတော်နှင့်ထာဝရအဖြစ်တော်သည်ဟူသောမျက်မြင်မရသောဖယားသခင်၏အရာတို့သည်ကပ္ပာတီဒီကာလမှာစ၍ထင်ရှားလျက်ရှိကြ၏ဖယားသခင်ရှိကြောင်းကိုဒီတဘာဝเนาะဒီအရာအားလုံးအားဖြင့်သိရတာဖြစ်တယ်ဒီအရာအားလုံးကိုသိခြင်းအားဖြင့်မြင်ခြင်းအားဖြင့်ဖန်ဆင်းစဉ်ရဲ့လက်ရာဘလောက်လက်ရာမြုပ်တယ်ဆိုတာလည်းကျွန်တော်တို့အပြန်အလှန်သိရတာဖြစ်တယ်ပြောခြင်းနဲ့အဓိကချက်ကဘာလဲဆိုတော့ဒီတိတ်ပံနေပညာအရာအားလုံးကိုရှာဖွေတဲ့နေပညာနဲ့ဖယားကလုံးဝမဆန်းကျင်ဘူးဒီပညာတရားအားလုံးကဖယားရှိကြောင်းကိုပေါ်လွင်ထင်ရှားရှိတာဖြစ်တယ်ဒီအရာအားလုံးကိုကြည့်ခြင်းအပြင်ဖယားတစ်ခက်လက်ရာကိုဘယ်လောက်ဖယားတစ်ခင်ရဲ့ဘုံအာနုဘောတကူတော်ဘယ်လောက်ကြီးမားတယ်ဆိုတာဒီအရာကတက်တည်ထူတဲ့အတွက်ကြောင့်တိတ်ပါအတ္တပညာနဲ့ဖယားတရားဖယားဆိုတာစန့်ကြံတာဖြစ်ဘူးဆိုတာကျွန်တော်တို့ခရိယာများအနေနဲ့ထပ်ဆက်မြင်မှသိမှုလိုအပ်ပါတယ်အဲ့ဒါကတိတ်ပံပညာနည်းအရဖယားသခင်ကစကားပြောခြင်းဖြစ်တယ်တီယိုလော်ဂျီစကားအရကြည့်မယ်ဆိုရင်ပုံကုန်တရားမနေနဲ့ဖယားသခင်ကသူကိုကိုကိုဘယ်လိုဖွင့်ဟဖွင့်ဆိုထားတယ်ဆိုတော့ဘယ်ဘက်အခန်းကြီးတက်အငယ်1နဲ့အငယ်3ကိုကျွန်တော်အချက်တော့ဖတ်ခြင်းတယ်ဘေဘောအဝရစာအခန်းကြီး1အငယ်1နဲ့အငယ်3ကိုဖတ်ပါမယ်လိုလေသေးသောအခါပရောဖက်များအားဖြင့်ဘိုးဘီတို့အားအထက်ထက်အနည်းနည်းပြလိုက်တော်မူသောဘုရားသခင်သည်ဤနောက်ဆုံးသောကာလအခါမိမိသားတော်အားဖြင့်နာရောအားပြလိုက်ပြီးတော်မူသည်အငယ်သုံးမှထိုသားတော်သည်ဘုရားသခင်ဤဘုံယောင်ကြီးနှင့်ဇာတိအဖြစ်တော်ဤပုံတံဖြစ်၍တကူနှင့်ပြီးဆုံးသောမိမိအမိန်တော်အားဖြင့်ခတ်သိမ်းတော်အရာတို့ကိုမဆတော်မူတော်သူဖြစ်လျက်ငါတို့အဖြစ်များကိုပူတော်တိုင်အားဖြင့်တုတ်တင်ပြန်ရှင်ပေးလျင်မြင့်တော်အရမတကူအာနုဘော်တော်ဤလက်ရာ၌ထိုင်တော်မူ၏ဒီနေရာမှာနောက်ဆုံးသောကာလဒီအချိန်၌ဖယားသခင်သည်သူသားတော်အားဖြင့်ကျွန်တော်တို့ကိုဖွင့်ဟပြောဆိုလေတဲ့သူသားတော်ကဖယားသခင်ဤဘုံတော်ရောင်ကြီးဇာတိเนาะဇာတိအဖြစ်တော်ပုံတံဖြစ်ပြီးတဲ့เนาะယေရှုအာဖြင့်ဖယားသခင်ကဘယ်သူဖြစ်တယ်ဆိုတာကိုယ့်ကိုဖွင့်ဟနေတာဖြစ်တယ်ဟုတ်ပြီသူယေရှုအကြောင်းကိုကျွန်တော်ဘယ်အနေစသည်တယ်လဲဆိုတော့ဒီနှုတ်ကပတ်တော်တမန်ကျမ်းစာထဲကနေလဲကျွန်တော်သိရတာဖြစ်တဲ့အကြောင်းနှုတ်ကပတ်တော်ကဖယားသခင်ကသူ့ကိုယ်သူဖွင့်ပြတဲ့စာဖြစ်တယ်ဒါကြောင့်ဖယားသခင်မုတ်ပင်တော်ဖယားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်ဒါကြောင့်ရှင်ဘောလုကခုနကကျွန်တော်ဖတ်တဲ့အတိုင်းဂ
จ้างสาสิตะเนี่ยดิพญาทခင်หมกตวินดอมอาภิณฑ์ไปเลยอ๋อดิพญาทခင်หมกตวินดออาภิณฑ์ดิจ้างสาพญาทခင်นกดอถั่วสักอาภิณฑ์เลยลูกจ้างสาแล้วมาพอเปียท่าละพี่เลยหมกตวินชิ้นสู่ได้สักกะลงโตตะฉะละจนเราทับไปจิ้มเลยสิรู้สิจ้างสาแล้วมาเนี่ยๆจนเราไม่ตุยอ่ะพญาทခင်ก็อาดัน ພັນຊင်းແລະອຂາມີຫມົກຢູ່ຢູ່ມາມີຈີ້ຜູ້ຢູ່ມາຍົກຕັດຕະຜິດແດ່ຂັນດາຜູ້ແລະແທ້ມາກະເລສາອ່າລົງບໍເນາະອ່າລົງໂຕຫຼັດຈອງແລະພັນຊင်းແກ່ດາແມ່ອັດຕະລະຊິຈ້າງສາມາຊິດີອັດຕາຍຈົນເຮົາກະກະບາຫູຈາຂັນຈິນແລະອັນແນຄຸນນິກູຈີ້ແລະອຂາມາຖ້າວ່າຊິນພະຍາທະຄິນມີຫມົກຜິດລູກຜັນຊင်း ตุอิณคองเดะโตยีวะอัตตะโกหมกตองโหจีนบုတ်ตวินเดพะยาทะคิงกะตุเยอะแท้มาชื่อเดวิญญูโกลุอะแท้มาหมกตวินล่ะแหละคามาเด้เนาะหลูกะอัตตะชินเดตัตตะวะผิดล่ะหมกตวินจีโกจูเปียวปะชินเดหลูกูผันซินเดอะคามาพะยาทะคิงกะลุเย ลูกตะเตวิญญาณโหจีวะอัตตะโกหมกตวินน่ะดุติยะจํามาတော့ตะเคยเยชูอุเทจิงก็นี่ရှင်เปลี่ยนท่าမျိုးเป็นတော့ไปมาตู้เยตะเป่တော့ญาติโกหมกไปมาเด้ตัดชินတော်วิญญาณတော်โกเล็กขันจาบ่สุนะหมกตวินน่ะจะบ่ตุชีได้ยอห์นคันจินนะเซอเนนะเซเนนี่มาโจดอปอไนหมกเยเต็งลุกดีตัดชินတော်วิญญาณတော်โกขันจาบ่ หมกตวินไปไหนลูกโกแลหมกตวินได้อาคามอัตตะชินแลหลูตาตัตตวะผิดเลยเยชูရှင်เดินทาบเปาะไปนอกไปมาตู้เนี่ยตะเป่ดอนี่แหละวิญญาณดอโกเล็กขันจ้าบ่หมกเลยหมกตวินได้ตัดชินดอวิญญาณเนาะอัตตะชินวิญญาณนี่มาติโมเธคุณน่ะก็พัดแต่จำไปอยู่จี้ได้อาคามจ้างสาชื่อตะเมียนี่พญาทะเกหมกตวินดอมอา พญาทခင်นกกะนี่ดิโลถั่วละเนกกะปัดตอพญาผิดแต่ตัวจังอัตตะชินน่ะดิในอธิจรเราก็อเมรันสกาเปียวมีอเมดาสกาเปียวมีมาจรเราคริยันอัตตะตาอเมรันตีสอบไปได้ตมะจังสาผิดแล้วเจ้าจรเราตมะจังสาหาพญาทခင်หมกตอตวินนกกะปัดตอผิดแต่ตัวจังอมาอยืนลงบ่มีสิ ตันเตยะลงมาไม่ရှိเนี่ยจนเราก็พญาပြောခြင်းတဲ့အရာအားလုံးဘုရားတကယ်လို့ကိုသိစေခြင်းတဲ့အရာအားလုံးဟာနှုတ်ကပတ်တော်အแทမှာသူရဲ့မုတ်သွင်းခြင်းအဖြစ်ဘုရားအားလုံးကိုပေးတာဒါကြောင့်ဘုရားတကယ်ကတင်းကိုချစ်တယ်တင်းရဲ့ဝိညာဉ်ကိုချစ်တဲ့တန်ဖိုးအတိုင်းဒီနှုတ်ကပတ်တော်တမန်ကျမ်းစာဟောတာဖို့ရှိတာ ကျွန်တော်တို့ဒုတာဘက်ကနေလဲဖရာကိုကျွန်တော်တို့ကိုတန်ဖိုးထားတယ်လဲဖရာစကားကိုဖရာအတန်ကိုကြားခြင်းနဲ့စာနှတ်တောင်းတာဖရာဤအလိုတော်ကိုကျွန်တော်တို့တန်ဖိုးထားတဲ့အတန်ရတာကကျွန်တော်တို့ဂျမ်းစာအုပ်ကိုကျွန်တော်တို့တန်ဖိုးထားတဲ့အရာဖြစ်လာတာဖြစ်တယ်ဖရာကိုကျွန်တော်တို့တန်ဖိုးထားလိမ့်မယ်ဖရာစကားကိုစာငတ်နေလိမ့်ဒီဂျမ်းစာအုပ်ကျွန်တော်တို့ကတန်ဖိုးခြင်းလိမ့်မယ် พญาทခင်ก็เลยจนเราดูจนเราวิญญาณกูเบลตตาโหท้าตะเลยสรุปดิจ้างสาก็อาภิญจนเราก็ติอ่ะจนเราอัตถวิญญาณก็สัจจวาระตะคู่แท้ตองก็ตําโหจีเลยลูกจ้างสามาจนเราตุยะเลยตะเจ้าพญาทခင်ก็ได้จ้างสาเอาเลยตะแกตําโหจีมาโหจนเราอ่าอะลูจนเราเปลี่ยนตุยหน่อยนะพี่นะแล้วจ้างสาเอาก็พญาทခင်หมกตวินทาได้ นกกระปัดตอผิดเลยโลอตันเตยะไม่ရှိเนี่ยคู่แท้ที่เตอันนี้เนี่ยดีอายาผัดขึ้นอาเพียงบามาทูชาบ่มีสิผู้ส่วนจูซาเพียงผัดจีบาทูอายาก็เต็มอัตตตาผู้เปลี่ยนแปลงได้ไปมาผิดมาเตลูตาก็ดูขอเปียท้าตะเลยสรุปอมาอายุไม่ใช่อมาเนี่ยเกินลดแต่สาอุสุลงดีตมะจันสาเอาได้สิ ပြီးလို့ရှိရင် just father တယောက်က ဘယ်လိုဖော်ပြထားတယ်လဲဆိုတော့
ကျမ်းစာအောက်ကကျမ်းစာအောက်အားလုံးရဲ့အချုပ်ကဘာလဲဆိုတော့ခရစ်တော်ရေရှုလက်ဖြစ်တယ်။ဟုတ်ပြီကျွန်တော်ပြောချင်တာကဒီကျမ်းစာအုပ်ကြီးတဲ့ပုဂ္ဂိုလ်ကလူတစ်ထောင်နဲ့600ယောက်ဖြစ်တယ်။အော်ဆိုရီနှစ်ပေါင်း1600ယောက်ကျမ်းစာကအတိတ်ကဖြစ်ပါတယ်။ကျမ်းစာလာနားလည်မှာကတော့ကျမ်းစာကအတိတ်ကဖြစ်ပါတယ်။ကျမ်းစာ
ဩဘောင်က66ရှိတော်များနဲ့ဆိုလိုရင်အချုပ်နှစ်ကခရစ်တော်ယေရှုအကြောင်းကိုပဲညွှန်ပြတာဖြစ်တယ်။ဘုရားသခင်မုတ်ပင်နဲ့နှုတ်ကပတ်တော်တမန်တော်များဖြစ်တဲ့ဒါကြောင့်ကျွန်တော်ခရစ်ယာန်ယုံကြည်သူများရဲ့ဝိညာဉ်ရေးမှာအသက်ဖွေးကြောဖြစ်တယ်ဖတ်ရပါဖြစ်တယ်။ဆိုတာကျွန်တော်ပြောပြလို့ချင်းဖြစ်ပါတယ်။တခါဘီလီဂရဟမ် သူနဲ့တိတ်အသက်မကြီးခင်နော်လူငယ်ဘဝမှာလူတယောက်ကလူတွေကသူ့ကိုပြောပြလို့ခုကသူ့သက်တဲ့အခက်မှာတော့ဂျန်စာဟုတ်တဲ့အုပ်လုံးကိုဖရာသခင်ဘုရားသူဖြစ်တယ်အားလုံးမှန်တယ်လို့လက်ခံတယ်ဆိုရင်မဖြစ်နိုင်ဘူးလားခက်တယ်လည်းမလိုက်တော့ဘူးဆိုလို့လားလူတွေရဲ့တုံ့တင်ချက်ကိုသူ့အထဲမှာအမေရန်မီကွန်တခုနဲ့ရှိလာ ရှိလာခဲ့တာဖြစ်တယ်အမှုတော်ဆောင်ပါတဲ့အခါမှာလည်းလူတယောက်ချက်ဆိုတဲ့လူတယောက်ကလည်းဒီမိခုံကိုထပ်ပြီးမှသူ့ကိုမေးတယ်မေးတဲ့အခါမှာသူလည်းဘာမှမဖြေသက်ဘူးသူမဖြေသက်တဲ့သူ့ရဲ့ဘီလီဂရမ်ရဲ့ပြန်လဲဝန်ခံချက်ကိုဂျွန်ပေါ်ဆိုတဲ့ပုဂ္ဂိုလ်ကဘီလီဂရမ်အတုပတ်တိစာအုပ်ထဲမှာပြောပြထားတယ်ဆိုတော့ အဲ့ဒီစာအတိုင်းပဲကျွန်တော်မြန်မာလိုပါတာပြန်တော့ကျွန်တော်ဖတ်ပြလိုပါတယ်အဲ့ဒါနဲ့ကျွန်တော်လည်းအိမ်ပြန်ရောက်တော့တမန်ကျမ်းစာကိုယူပြီးအပြန်ပြလာရောက်သေးတော့ထွက်လာခဲ့တယ်တင်းငုံတင်းငုံတို့တခုနားရောက်တော့ကျမ်းစာကိုတင်းငုံပေါ်တင်ပြီးကျွန်တော်ဒူးထောက်ဆုတောင်းလိုက်ပါ โอ้พระยาศิจนอาจารย์อย่าตะชู่กูตัตติมาปะไหนบ่าแจ่เนตะชาหลูมีแก่เดมีค้นตะชู่กูจนอภิมาเปตับบ่าดอกดอเลกูรอดีจ้างสาอกหาพระยาทะคินนี่นกกระปัดต่อผิดเดซูดาจนอยอมจีเล็กขันบ่าเดเอดิหลู တိုင်းဒီရွတ်ရေရွတ်ပြီးဒီအခါမှာတိတ်ခိုင်းနာမှာပဲစကလုံးနဲ့ဆက်လက်ဆုတောင်းနေခဲ့စကလုံးတော့မပါတော့ဘူးဘာမှထပ်ပြောအဲ့ဒီနောက်ပိုင်းမှာမျက်လုံးတွေကနေမျက်ရည်နဲ့ဆူဆွတ်လို့ပေါ့အဲ့ဒီမှာအော်ပွဲဖရာသခင်ရဲ့မျက်မှောက်တော်ကိုကျွန်တော်ခံစားခဲ့ရတယ်ကျွန်တော်ခံယူချက်မှန်ကန်တဲ့အကြောင်း တိလာရလို့ယင်ထဲမှာကြီးစွာသောငင်တဲ့ချမ်းသာမှုကိုပြင်ရှင်လာခဲ့တယ်။နှုတ်ကပတ်တော်တမန်တရားဖရာသခင်မုတ်သွင်းတော့အရာဖြစ်တယ်။ဆိုတာဘီလီဂရမ်တရားမှာတရားယုံကြည်တယ်။မယုံကြည်တဲ့လူတွေကဒီကျမ်းစာအောက်အားလုံးကဖရာသခင်ရဲ့နှုတ်ကပတ်တော်မဟုတ်ဘူး။ဒီထဲမှာတချို့ပဲဖရာသခင်နှုတ်ကပတ်တော်ဖြစ်တယ်။အားလုံးမဟုတ်ဘူးလို့တိုက်ခံတဲ့လူနည်းစုက အဲ့လိုဒီကွန်ထုတ်တဲ့အခါမှာသူလေလော့ဂျစ်ကြကြမဖြေတတ်တဲ့အခါမှာအိမ်ကိုပြန်သွားပြီးမှညလာရင်ကြောက်မှာညတကောင်သွားပြီးမှာသူရဲ့ကျန်းစာအုပ်ကိုတိတ်ကိုင်းတစ်ခုမှတင်ထားလို့မေးမှဒူးထောက်ဆူတောင်းတယ်ဆူတောင်းတဲ့အခါမှာဘယ်လိုဆူတောင်းတယ်လဲဆိုတော့ကိုရောဒီကျန်းစာနဲ့ပတ်သက်ပြီးမှလူတချို့မေးတဲ့မေးခွန်းကကျွန်တော်လုံးဝမဖြေတတ်ပါ ဒါနဲ့ကျွန်တော်ကတော့ဒီကျမ်းစာအုပ်ကဖရာသခင်မုတ်တော်သွင်းနှုတ်ကပတ်တော်အမှန်တရားဖြစ်တယ်ဆိုတော့ကျွန်တော်ကတော့ယုံကြည်တယ်ဒါမျိုးကျွန်တော်ရှင်းပြပါဆက်လက်ပြီးမှဒူထားအဝင်မှာစကလုံးနဲ့ဘာမှနှုတ်ကနေမှထွက်တော့ဘဲနဲ့ဆက်လက်ဆုတောင်းတဲ့အခါမှာမေ့ကြတာအဲ့ဒီချိန်မှာဖရာသခင်အရင်ဝင်နေကိုသူရောက်သွားတယ်လို့ကန်စားပြီးမှ ဖရာသခင်မျက်မှောက်တော်ကိုဝင်လာတဲ့အခါမှာတင်းရခံချက်ကမှန်ကန်တယ်ငါရဲ့မုတ်တော်တင်းရနှုတ်ကပတ်တော်ဖြစ်တယ်ဆိုတော့ဖရာသခင်ကရှင်းရှင်းလင်းလင်းသူ့ကိုအတွင်းနှလုံးသားထဲကနေပေါ်ပြတဲ့အခါမှာသူ့အနေနဲ့အာလူးယာသူ့အနေနဲ့နှုတ်ကပတ်တော်တမန်တော်ဖရာသခင်မုတ်တော်ပြင်ဖြစ်တယ်ဆိုတော့လုံးဝတန်တရားမရှိဘူး။ဒါကြောင့်ကျွန်တော်တို့အနေနဲ့ဒါဖရာသခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ
ယေရှုမတွေ့မချင်းကျွန်တော်တို့ဖတ်ဖို့ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အချုပ်ကယေရှုပဲဖြစ်တယ်။
ဒါကြောင့်မာတင်လူသာကဘယ်လိုဖော်ပြထားလို့လဲဆိုတော့သူ့ရဲ့ဖော်ပြချက်ကိုတစ်ချက်ကျွန်တော်ပြန်ဖတ်ခြင်းတယ်နှုတ်ကပတ်တော်ကျမ်းစာမှာသူငယ်တော်ယေရှုလေလျောင်းရာနွားစက်ခွက်အားဖြင့်စူဆန်းစစ်ဆေးနေပြီသူငယ်တော်အားကိုးကွယ်ရာမိရောက်ခြင်းမျိုးမဖြစ်မိကြပါစို့နဲ့ဒီတခင်ယေရှုဟာ နွားစခွက်မှာတိတ်ထားတဲ့ရှိတယ်ဆိုတာနှုတ်ကပတ်တော်ထဲမှာပေါ်ပြထားတဲ့အကြောင်းခရစ်တော်ယေရှုတိတ်ချင်းခံခဲ့တဲ့နွားစခွက်ကိုလိလာပြီးနွားစခွက်ဆိုတာကအော်ငါအကြည့်ဖြစ်တယ်အဲဒီချမှုဖြစ်တယ်အော်အမျိုးမျိုးကျွန်တော်တို့ရှာဖွေလိလာအော်အနှစ်ဖွင့်ရင်းနဲ့နောက်ဆုံးမှာတားတော်ယေရှုခရစ်ကိုမိပြောပြီးမှအဲ့ဒီနွားစခွက်နဲ့ပဲအချိန်ကုန်မှာကြာပါတယ်သူနေ့လကောင်ကျွန်တော်တို့ကျမ်းစ
တွေ့မချင်းကျွန်တော်တို့ကရှာပြီးမှထပ်ဖို့လိုအပ်ပါတယ်ဆိုတာလည်းထပ်လာပြီးမှပြောပြလို့ချင်းဖြစ်ပါတယ်ဟုတ်ပြီဘာဖြစ်လို့လဲဆိုတော့ကျမ်းစာမှာဖော်ပြထားတယ်သခင်ယေရှုကိုယ်တိုင်ကလည်းကျမ်းစာကငါ့အတွက်တည့်တည့်ခံတယ်လို့ဖာရိစဲများရှိမှာကျမ်းသက်ပုဂ္ဂိုလ်များရှိမှာဖော်ပြတာကျွန်တော်တို့ရှိတယ်ဒါကြောင့်နောက်ဆုံးအနေနဲ့ရှင်ယောဟန်ခရစ်ဝင်အခန်းကြီးနာဆေအမေတုံးစနေတကူတချက်တော့ပါပါမယ်30ကနေဖတ်ပါမယ်ဤကျမ်းစာ၌ရည်ရွယ်မထားသောအခြားနမိတ်လက္ခဏာအများတို့ကိုလည်းယေရှုသည်တပည့်တော်သို့မျက်မှောက်၌ပြတော်မူ၏ယေရှုသည်ခရစ်တော်သည်ဟူသောဖျားသခင်ဤသားတော်ဖြစ်တော်မူ၏ကိုသင်တို့ယုံကြည်မိအကြောင်းထိုသို့ယုံ၍နာမတော်အားဖြင့်အသက်ကိုရမည်အကြောင်းဤမြတ်သောရေးထားရရှိ၏ရှင်ယောဟန်ကဘယ်လိုရှင်းပြထားသလဲဆိုတကယ်ယေရှုပြုလုပ်ခဲ့တဲ့နမိတ်လက္ခဏာများများစွာဒီကျမ်းစာအုပ်ထဲမှာမပါတဲ့မရှိခဲ့တဲ့ဖယားသခင်ပြုခဲ့တဲ့နမိတ်လက္ခဏာတကူအနုဘောမြောက်များစွာရှိတယ်။ဒါပေမဲ့ဒီအရာအလုံးတွေကနေအနည်းငယ်တစ်ချို့ကိုရွေးနှုတ်ပြီးမှကျွန်တော်ရေးလိုက်တဲ့အကြောင်းအရင်းကပါလဲဆိုတော့သင်တို့ဒီခရစ်တော်ယေရှုကိုယုံကြည်နိုင်တဲ့အကြောင်းနော်ဖတ်မယ်နော်ယေရှုသည်ခရစ်တော်သည်ဟူသောဖယားသခင်၏သားတော်ဖြစ်တော်မူကြောင်းကိုသင်တို့သည်ယုံကြည်ယုံမိအကြောင်းသူတို့ယုံ၍နာမတော်အားဖြင့်အသက်ကိုရမယ်အကြောင်းအမြတ်တော်ရေးထားလိုက်ရှိယေရှုကိုကျွန်တော်တို့ယုံကြည်နိုင်ဖို့အတွက်ယေရှုကိုမြင်တွေ့နိုင်ဖို့အတွက်ယုံထူယေရှုအားအသက်ကိုရရှိနိုင်ဖို့အတွက်ဒီကျမ်းစာအုပ်ကိုရေးထားတယ်လို့ပြောထားတဲ့အတွက်ကြောင့်သင်ရဲ့ထာဝရအသက်ကိုပေးပိုင်တော့အရာကိုကိုယ့်ရဲ့ယုံကြည်ခြင်းကြီးထွားနိုင်ဖို့အတွက်ကျမ်းစာကိုဖတ်ရမှာဖြစ်တယ်။ကျမ်းစာကိုညီတိုင်းဖတ်ဖို့လိုအပ်ပါတယ်။ဝိညာဉ်အစာဖြစ်တယ်။ကျွန်တော်တို့ပါစတာတယောက်အနေနဲ့တအိမ်သက်ဆုတောင်းကောင်းချီးပေးတဲ့ခံမှာအင်ရှင်မိသားစုကိုဘာဆုတောင်းခံချက်သင်မလဲလို့ကျွန်တော်ကမိတဲ့အခါမှာအင်တိုင်းလူလူကကျွန်တော်တို့ယုံကြည်ချက်အားနည်းတယ်ဆိုတာဆုတောင်းပေးပါရင်းချက်တဲ့ယုံကြည်ခြင်းရှိနိုင်ဖို့နော်ကျွန်တော်တို့ယုံကြည်ခြင်းကြီးထွားနိုင်ဖို့ဆုတောင်းပေးပါကျမ်းစာထဲမှာယုံကြည်ခြင်းကြီးထွားဖို့ရန်ဆုတောင်းပါလို့ပြောကျမ်းစာကမပြောထားတယ်ဆိုတော့ယုံကြည်ခြင်းသည်ကြားလာခြင်းအဖြစ်ဖြစ်တယ်ကြားလာခြင်းသည်လည်းဖယားသခင်နှုတ်ကပတ်တော်မှာဖြစ်ဖြစ်တယ်။တင်းရဲ့ယုံကြည်ခြင်း၊ငါယုံကြည်ခြင်းအားနဲ့လည်းကိုယ့်ကိုယ်ကိုသိပြီဆိုရင်အထူးသဖြင့်ရှင်ယောဟန်ကိုစဖတ်ပါ။ Gospel of John ကိုဖတ်ပါ။ကျွန်တော်အထူးဒီလိုပြောမယ်။ Recommendation Legend ယောဟန်နဲ့စဖတ်ပါ။ယောဟန်ကျမ်းစာဖတ်ပါအခုမှပဲစာဖတ်မယ်ဆိုရင်
ဖျားသခင်ကနှုတ်တော်ထွက်တမန်တရားအဖြစ်အသက်ရှင်ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့သာမန်ကျမ်းစာမဖတ်သေးတဲ့လူကဒီနေ့ကနေစပြီးမှာကြိုးစားပြီးမှာစာဖတ်ဖို့ရန်ခေါ်လာ